ဒီလိုဘုန်းကြီးတို့ဒီသာသနာပစ္စည်းကနေပြီးတော့စပြီးတော့ပြောလာတဲ့အတွက်ကြောင့်ဒီသာသနာမျိုးတွေကပစ္စည်းတွေပဲပြောနေတယ်ဒီနေ့ပြောချင်တာကကာမပစ္စည်းကိုပြောချင်တာအဲ့တော့ဘုန်းကြီးရဲ့ဇာတ်စာအုပ်မှာဆိုရင်စာမျက်နှာနံပါတ်28မှာရှိပါတယ်ကာမပစ္စည်းတော်ဘုန်းတော်တည်ပြီးသားတွေကနေပြဲသွားပါမယ်ဒီတော့စိတ်တွေရှိတယ်စိတ်ရှိစေကိုယ်ကိုဒီတော့စေတသိက်တွေ52ခုရှိတယ်တခါအဲ့ဒီစိတ်နဲ့စေတသိက်နဲ့အတူတူဖြစ်လာတဲ့ယုတ်စေတစားယုတ်နဲ့ပဋိသန္ဓေကမ္မစားယုတ်အဲ့ဒါဒီသဘာဝအရာကဒီစိတ်စေတသိက်စေတစားယုတ်ဒိဋ္ဌိကံစားယုတ်ဟာအတူတူဖြစ်လာကြတယ်။စိတ်ဖြစ်ရင်စေတသိက်ဖြစ်တယ်သူတို့ကရှင်းနေတဲ့အတွက်ကြောင့်။တံပြောကလက္ခဏာ၄ပါးနဲ့အတူတူသူတို့ကစိတ်နဲ့စေတသိက်ကဖြစ်တယ်။တခါပင်စောကာရဘုံမှာစိတ်ဖြစ်ရင်အဲ့ဒီစိတ်ကြောင့်ဖြစ်တဲ့ယုတ်စေတစားယုတ်ကလည်းဖြစ်တယ်။တခါပင်စောကာရပဋိသန္ဓေအခိုက်မှာဆိုရင်ပင်စောကရာဘုံမှာယုံရောနံရောရောလာတဲ့အတွက်ကြောင့်ပဋိသန္ဓေစနေကလေးကပဋိသန္ဓေကမ္မဇာယုတ်အဲ့ဒါဖြစ်တယ်အဲ့ဒါအတူတူဖြစ်နေကြတာပဲအဲ့ဒီအတူတူဖြစ်နေကြတာလေးကိုသိပြီးတော့ဒီထဲကနေပြီးတော့အကြောင်းအကျိုးခွဲယူလိုက်တာပဲသူတို့ကသူအကြောင်းအကျိုးနဲ့သူသွားဝလိုက်ဖြစ်နေတယ်အဲ့တော့ဒီစေတသိက်52ပါးထဲမှာစေရနာလေးပါတယ်စေရနာစေတသိက်လေးပါတယ်အဲ့ဒီစေရနာကိုကံဆိုပြီးတော့မြတ်စွာဘုရားကစေရနာဘိက္ခုကမ္မဝရမိဆိုပြီးတော့စေရနာကိုကံလို့ခေါ်တယ်ကံဆိုတာစေရနာပြောတာပဲဆိုဒီလိုခေါ်ထားတာရှိတယ်အဲ့လိုဆိုတော့အဲ့ဒီစေရနာလေးကိုအကြောင်းယူလိုက်တော့ကမ္မပစ္စည်းအဲ့တော့ဉာဏ်နဲ့စိတ်ရှိစေကိုကိုစေတသိက်52ခုဖြစ်သွားပြီကုန်းလုံးကစေတသိက်52ခုရှိတဲ့ထဲကစေတသိက်စေရနာစေတသိက်လေးတစ်ခုကိုယူလိုက်တဲ့အခါမှာကျန်တဲ့စေတသိက်52ခုအဲ့လိုဖြစ်သွားဖြစ်သွားတော့အဲ့ဒါလေးကိုအကြောင်းအကျိုးခွဲလိုက်တာပဲပြီးတော့စေရနာစေတသိက်ဒီအကြောင်းတရားကမ္မပစ္စည်းစိတ်ရှိစေကိုကုနဲ့စေရနာကျင်ထားတော့စေရသိ52ခုစေရစာယုတ်ပဋိသန္ဓေကမ္မစာယုတ်ဒီအကျိုးအဲ့ဒါအကြောင်းအကျိုးခွဲထားလိုက်တာပဲခွဲထားလိုက်တော့ဒီစေရနာကအကြောင်းကမ္မပစ္စည်းဆိုပြီးတော့စေရနာဆိုပြီးတော့အကြောင်းဘက်ကဒီလိုဟောလိုက်မှာပဲအဲ့တော့စိတ်ရှိစေကူစေရသိ52ခုဒီအဲ့ဒီစေရနာနဲ့ရှင်နဲ့တရားဖြစ်တဲ့အတွက်ကြောင့်ဒီစိတ်ရှင်းစကူစေရသိ52ခုကိုတံပြုတ်တကာဏံဓမ္မာဏံဆိုပြီးတော့ဒီလိုဟောမှာပဲအဲ့တော့တံပြုတ်တခန္ဓာလို့ဒီလိုသုံးလိုက်တယ်ဘုန်းကြီးတွေအသုံးကြတော့စေရနာအကြောင်းတရားတံပြုတ်တခန္ဓာဒီအကျိုးတရားတံပြုတ်တခန္ဓာဆိုတာစိတ်ရှိစေစေရနာနဲ့ရှင်တဲ့တရားကိုပြောတာပေါ့အဲ့တော့စိတ်ရှိစေကိုကူစေရသိက်52ခုသည်တံမြုဒ္ဓခန္ဓာဒါဟုတ်ပါဠိသုံးလိုက်တော့တံမြုဒ္ဓကဏ္ဍဓမ္မာဏတွေလို့သုံးမယ်။နောက်ဒီစေရစာယုတ်ပိဋကဏ္ဍကံစာယုတ်ကိုထုံးစံတိုင်းမဲ့တန်သမုဋ္ဌာဏရူပါဏံဆိုပြီးတော့ဒီလိုသုံးတယ်။အဲ့ဒါဆိုရင်ဒါအကြောင်းအကျိုးပါဠိတော်ဖြစ်သွားတာပေါ့။ဒီသဘာဝကိုပရမဗမာလိုစဉ်းစားကြည့်မယ်။စေတကုစေတသိက်52ကိုစေတစာယုတ်ပိသနိကမ္မစာယုတ်ဓာရီအတူတူဖြစ်ကြတယ်။အဲ့ဒီမှာစေရနာကိုအကြောင်းယူလိုက်တယ်။ဒါစေရနာသည်အကြောင်းတရားဘာအကြောင်းလဲကမ္မအကြောင်းတရားကမ္မပစ္စည်းဖြင့်စေရနာကကျေစုပြုတယ်ဒီလိုပြောတာ။ဒါပါဠိစီလိုက်တော့စေရနာလို့ဒီလိုသုံးလိုက်တာပေါ့သူ့ကိုအကြောင်းတရားကိုသောစေချစ်တဲ့ကိုကိုစေတသိက်52ခုဆိုတဲ့စေရနာနဲ့ရှင်တဲ့တရားဒီအကျိုးတရား
သူ့အပြင်စေတစာယုတ်ဒီတဏ္ဍကံစာယုတ်ဒီအချိုတရားနာနဲ့ယုတ်နှမျိုးရောတယ်ပေါ့အချိုဘက်ကအဲ့ဒါဆိုရင်စိတ်စေတသိက်တွေအတွဲတံမြုတ်တကနံဓမ္မနံတံမြုတ်စေရနာနဲ့ရှင်သောတရားတို့အား၎င်းတံသမုဋ္ဌာနာနိသရူပနံထိုစေရနာနဲ့ရှင်တဲ့စိတ်တို့ကြောင့်ဖြစ်လာတဲ့စေတစာယုတ်နဲ့ပရိသန္တိကမ္မဇာယုတ်တို့အား၎င်းရာဇူတရားကမ္မပစ္စည်းနာကမ္မပစ္စည်းတတ္တိဖြင့်ကျေစုပြုတယ်ဒီလိုသုံးလိုက်တာအဲ့ဒါလိုရင်းလေးအဲ့ဒီဟာလေးပဲဒါကအဲ့ဒီဟာလေးကိုနောက်တစ်မျိုးကြတော့ဘာသွားတယ်လဲဒီစေရနာလေးကဒါကစိတ်89ခုမှာရှင်တဲ့စေရနာအားလုံးပဲအဲကြောင့်စေရနာ89ခုလို့ဒီလိုခေါ်လို့ရတယ်စေရနာ89ဘာလို့လဲစိတ်နဲ့သူကညီရမှာစိတ်တစ်ခုဆိုစေရနာတစ်ခုပါတယ်စိတ်နှစ်ခုဆိုစေရနာနှစ်ခုဆိုတော့စိတ်က89ခုရှိရင်စေရနာပေါင်းလည်း89ခုရှိတယ်အဲဒီစေရနာပေါင်း89ခုထဲမှာသူကဖြစ်ပြီးတော့သူချုပ်သွားပြီချုပ်သွားလိုက်ပြီမလို့သူ့ရဲ့စွမ်းရည်တတ္တိလေးကကြံခဲ့တယ်ကမ္မတတ္တိလေးအဲ့ဒီကမ္မတတ္တိလေးကနောက်တစ်ချိန်ကျတော့လေအကျိုးပေးနိုင်သေးတယ်အကျိုးပေးနိုင်သေးတယ်ဆိုတော့အဲ့ဒီစေတနာတွေကနေပြီးတော့ကုသိုလ်အကုသိုလ်စေတနာအဲ့ဒါကအကျိုးပေးနိုင်သေးတယ်တော့စေတနာအားလုံးဟာဖြစ်ပြီးတော့ပြတ်တယ်ဒါပေမဲ့လို့အဲ့ဒီဖြစ်တဲ့အချိန်မှာသူနဲ့အတူတူဖြစ်လာတဲ့စိတ်စေတသိက်စေတစာယုတ်ပရိသန္တိကံစာယုတ်ကိုအတူတူဖြစ်ပြီးတော့ကျေစုပြုတယ်ဒါကိုသာသတကမ္မလို့ခုနခေါ်တဲ့တရားပဲဒါပေမဲ့လို့အဲ့ဒီသာသတကမ္မကချုပ်ပြီးသွားတဲ့နောက်မှာတတ္တိအနေနဲ့ကြံရစ်ခဲ့တယ်နောက်တစ်ချိန်အကျိုးပေးအောင်မယ်ဗမာရီပြောနေတဲ့ကံကံကြီးအကျိုးပေါ့အဲ့တော့ကုသိုလ်နဲ့အကုသိုလ်စေတနာစေတနာကိုကံလို့သုံးနိုင်တယ်အဲ့ဒီကြတော့ကုသိုလ်ကံအကုသိုလ်ကံဒီအကြောင်းသူ့ရဲ့အကျိုးဖြစ်တဲ့ကုသလာဝိပ္ပကုသိုလ်ဆိုလို့ရှိရင်ဒကာကြီးတို့ဟောတဲ့နေနဲ့သင်ညိုသင်ထားဘူးဟင်သိပေါ့ကုသိုလ်လုံးလိုက်ရင်ကုသိုလ်ရဲ့အကျိုးဖြစ်တဲ့ကုသလဝိဘက်လို့ခေါ်တယ်ဝိဘက်စိတ်တွေနောက်တစ်ချိန်ကျဖြစ်မယ်နောက်တစ်ခါအကုသိုလ်ဆိုရင်အကုသိုလ်ရဲ့အကျိုးဖြစ်တဲ့ဝိဘက်စိတ်တွေဖြစ်မယ်တခါအဲ့ဒီကုသိုလ်ကံအကုသိုလ်ကံဖြစ်တဲ့အတွက်ကြောင့်ကမ္မဇာယုတ်တွေလည်းဖြစ်တယ်နောက်တစ်ချိန်ကျတော့ကမ္မဇာယုတ်အဲ့တော့ခုနစေရနာ89ခုကုသိုလ်စေရနာအကုသိုလ်စေရနာအဖြာကနာစေရနာရဲ့လို့ရှိတဲ့ထဲကကုသိုလ်စေရနာနဲ့အကုသိုလ်စေရနာလို့ခေါ်တဲ့ကံတရားလေးတွေသည်အကြောင်းတရားကမ္မတတ္တိရှိတယ်။နောက်တစ်ချိန်ကျတော့သူကအကျိုးပေးမယ်။အဲ့ဒီအကျိုးကကုသလဝိပ္ပအကုသလဝိပ္ပကမ္မစာယုတ်ဆိုတဲ့အကျိုးပေးမယ်။ဒါကံကံကြီးအကျိုးဆိုတာအဲ့ဒါကိုပြောတာပဲ။ပြောတော့ကုသလအကုသလဝိဘက်ကခုနှစ်ခုပဲရှိတယ်။အာရစိတ်ထဲမှာအကုသလဝိဘက်ခုနှစ်ခု။သက္ခုဝိညာဉ်သောတာဝိညာဉ်ခန္ဓာဝိညာဉ်ဇေဝဝိညာဉ်ကာဝိညာဉ်။နောက်တမ္ပတိဆိုင်တန္တိရဏဆိုပြီးတော့အကုသလဝိဘက်ခုနှစ်ခုဆိုပြီးတော့ဒါအကုသိုလ်ကြောင့်ဖြစ်တာပဲ။အဲ့ဒီခုနှစ်ခုကလွဲလို့ကြံတဲ့တရားတွေကကုသလဝိဘက်ပေါ်ဝိဘက်ထဲမှာ။ဝိဘက်စိတ်ကအကုန်လုံးက36ခုရှိတာကိုဝိဘက်စိတ်36ခုထဲမှာအကုသလဝိဘက်ကခုနှစ်ခုရှိတယ်။ကြံတာတွေကုသလဝိဘက်ပဲ။အဲ့ဒါဆိုတော့29ခုပေါ့။ကုသလဝိဘက်ပေါင်း29ခုရှိမယ်။အာဟိကုသလဝိဘက်တွေက6ခု၊မဟာကုသိုလ်စိတ်က6ခု။ရူပကုသိုလ်က5ခု။အရူပကုသိုလ်က4ခု။လောကုတ္တရာကုသိုလ်လောကုတ္တရာမဲ့လောကုတ္တရာမဲ့နဲ့ဖို့နဲ့ဆိုတော့ဖို့ဆိုတော့၄ခုအကုန်လုံးကုသလဝိပဲစိတ်ပေါင်းက29ခုရှိတယ်အဲ့တော့သူအကြောင်းနဲ့အကျို
ဒါတွေကသင်္ချိုသင်တဲ့လူကသင်ပြီးသားတွေပဲကုသိုလ်လုပ်ထားရင်ကုသလဝိပ္ပ29ခုအကျိုးတရားရမယ်အကုသိုလ်ကံ12ခုကိုလုပ်ထားလိုက်တဲ့အခါကျတော့အကုသိုလ်စိတ်12ခုနဲ့မှာပါတယ်အကုသိုလ်ကံစေတနာ12ခုလုပ်ထားရင်နောက်တစ်ချိန်ကျတော့အကုသလဝိပ္ပ9ခုအကျိုးတွေရတယ်ဒါကသူတို့နဲ့အတူတူကံစားရုပ်တွေပါလာဒါအကြောင်းအကျိုးပဲအဲ့လိုဆိုတော့ကုသိုလ်အကုသိုလ်ကံကိုကုသလအကုသလကံမှာဒါကအကြောင်းတရားအနေနဲ့ကုသိုလ်အကုသိုလ်ကံဒီအကျိုးတဲ့အကြောင်းနဲ့အကြောင်းတရားကုသလအကုသလဆိုတဲ့ပုဂ္ဂိုလ်ဒီကုသလအကုသလဒီလိုနှစ်ပုဂ္ဂိုလ်ပေါင်းတာလားကုသလံကံမကုသိုလ်ကံအကုသလံကံမအကုသိုလ်ကံအဲ့လိုကုသလနဲ့အကုသလဒီလိုနှစ်ပုဂ္ဂိုလ်ရှိတဲ့အခါမှာဒီကုသလပုဂ္ဂိုလ်တွေထဲမှာအာလေးပါတယ်အကုသလပုဂ္ဂိုလ်မှာအစာအာလေးပါတယ်အာနှလုံးအဲ့ဒီမှာပါဠိရဆက်နေတယ်ဆက်နေတဲ့အခါမှာဒီကုသလမှာရှိတဲ့အာကိုခြေပြလိုက်ပြီးတော့ဒီနောက်အကိုကတ်လိုက်တော့ကုသလကုသလဒီလိုဖြစ်တာပေါ့ဒါပေမဲ့အဲ့လိုဖြစ်တဲ့အခါမှာရှေ့ပုတ်ကိုခြေပြီးတော့နောက်ပုတ်ကိုတော့ကတ်တဲ့အခါမှာနောက်ပုတ်ကတခါအာဆိုဖြစ်သွားတယ်တကယ်လို့အဆိုရင်အာအီဆိုရင်အီဥဆိုရင်ဥအဲ့လိုဖြစ်တတ်တယ်အဲ့တော့ကုသလအကုသလဆိုတဲ့ပုတ်လေးကနှစ်ပုတ်ကနေပြီးတော့တဘုတ်แทဖြစ်အောင်လုပ်လိုက်တဲ့အခါမှာကုသလကုသလံကမ္မံဒီလိုဖြစ်သွားတယ်ပြီးတော့ပုတ်ခွဲလိုက်ရင်ကုသလံကမ္မံအကုသလံကမ္မံဒါလိုဖြစ်တယ်အဲ့ဒါအကြောင်းတရားပဲအဲ့တော့ဟိုဘက်ကအကျိုးတရားအနေနဲ့ကုသလဝိဘက်အကုသလဝိဘက်တွေကိုဝိပါကနဲ့ခန္ဓာနဲ့အဲ့တော့ကုသိုလ်အကုသိုလ်အဲ့ကြတော့ရောတော့ပြီကုသလဝိဘက်အကုသလဝိဘက်ဆိုတဲ့ခန္ဓာအကျိုးတွေနောက်တစ်ခါကမ္မစာယုတ်ကိုပဋ္ဌာန်းပါကကတ္တတာစာရူပနာပုံမှန်အတိုင်းဆိုရင်ကတ္တတာရူပနာပေါ့ဒီလိုဟောတဲ့တရားကမ္မစာယုတ်အတွက်ဒါမှမဟုတ်ဒီနားလေးမှာစာလေးလာထည့်လိုက်ဒီစကရှေ့ကတရားနဲ့ပေါင်းတယ်ဆိုတဲ့အတိတ်ပဲကတ္တတာယုတ်တယ်မကဘူးကုသိုလ်အကုသိုလ်ကံရဲ့အကျိုးဒီကတ္တတာယုတ်လို့ခေါ်တဲ့ကံစားယုတ်တာမကဘူးရှေ့ကဝိဘက်ခန္ဓာတွေလည်းရှိသေးတယ်ဘာမှလို့ဆိုရင်ဒီစအတွက်၎င်းလို့ပြန်တဲ့သဘောပေါ့နှစ်ခုအနည်းဆုံးနှစ်ခုရှိနေဝိဘက်ခန္ဓာကလည်းပဲအကျိုးတရားကတ္တတာယုတ်ကလည်းပဲအကျိုးတရားအဲ့လည်းပဲဆိုတဲ့ပမာစကားကိုပါဠိရစနဲ့တုံးတာလေပုံမှန်ဆိုရင်နှစ်ခုရှိရင်ဒီမှာလည်းပဲစလေးထည့်လို့ရတယ်ဝိပါကနံခန္ဓာနံစကရတ္တာစရူပနံပုံမှန်ဆိုရင်တော့ဒီစလေးရဲ့ဒီကြားမှာပထမဆုံးအလုံးရဲ့နောက်မှာလာထည့်လို့ရှိတယ်ဥမာပုံမှန်ထည့်ရင်ဒီထားလေးမှာစထည့်လို့ရတယ်ဝိပါကနံစခန္ဓာနံကရတ္တာစရူပနံအဲဒီကနှစ်ခုလို့ဆိုလို့ဝိဘက်ခန္ဓာကလည်းပဲကံကံရဲ့အကျိုးပဲကတ္တတာယုတ်လို့ခေါ်တဲ့ကမ္မစာယုတ်ကလည်းပဲကံကံရဲ့အကျိုးပဲဒီတော့အကျိုးဘက်ကဒီဝိဘက်ခန္ဓာလို့ခေါ်တဲ့နံခန္ဓာရဲ့ကတ္တတာယုတ်ရဲ့အကျိုးအနှစ်ခုဒါကြောင့်လို့စထည့်တယ်အဲ့ဒါပုံမှန်ဆိုစနှလုံးထည့်တယ်ဒါမျိုးပါဠိထုံးစံအရာရှေ့ကစာကိုဖြုတ်ပြပြီးတော့နောက်ကစာလေးတစ်လုံးမှတ်ထားတယ်အနည်းပြန်တဲ့အခါမှာအဲ့ဒါမျိုးရှေ့ရဒီနောက်ကစာကိုရှေ့ရစာရှေ့ထည့်အောင်လိုက်ထည့်ပေးရတယ်။ဒီမှာဝိပါကနာဝိဘက်ဖြစ်ကုန်သောခန္ဓာနံစခန္ဓာတို့အား၎င်းစာလေးနောက်ကစာလေးကိုရှေ့ကိုယူပေးလိုက်တယ်။ကတ္တတာရူပနံစကတ္တတာယုတ်တို့အား၎င်းအဲ့လိုသွားတာပေါ့။အဲ့ဒါပါဠိဖြစ်ပေါ်လာ고ဒီတော့ဘာပြောသလဲ
နှစ်မျိုးဖြစ်တော့တာပေါ့ကံကစေရနာ89ခုကသူနဲ့အတူတူဖြစ်လာတဲ့စိတ်89ခုစေရနာကျင်ထားသောစေတသိက်51ခုစေတစားယုတ်ပဋိသင်္ကမစားယုတ်ကိုတပြိုင်တည်းဖြစ်ဖြစ်ချင်းသာသတကာမတတိနဲ့ကျေစုပြုတယ်ကံအဲ့ဒါကအကြောင်းနဲ့အကျိုးကသူကအတူတူဖြစ်တာအဲ့ဒီထဲမှာတကားကုသိုလ်ကံအကုသိုလ်ကံကြတော့သူကနောင်တစ်ချိန်မှာလည်းပဲအကျိုးတွေသူကဖြစ်နိုင်သေးတယ်အဲ့ဒါကြောင့်မလို့သူကြတော့နာနာကံမလို့ဒီလိုခေါ်သွားတယ်ကုသိုလ်ကံအကုသိုလ်ကံစေရနာကခုလောလောဆယ်ခုနကသာသတာကံကြောင့်လည်းသူပါတာပဲဒါမှလို့သူကသာသတာလောက်တယ်မဟုတ်တော့ပဲနဲ့သူ့ရဲ့တတ္တိလေးကကြံနေကြတော့နောင်တစ်ချိန်ကြတော့ဝိဘက်နဲ့ကံစားရုပ်အကျိုးလေးပေးတယ်အဲ့လိုဆိုတော့အဲ့ဒီကုသိုလ်အကုသိုလ်ကံလို့ခေါ်တဲ့စေတနာနဲ့နောင်မပေါ်လာတဲ့ဝိဘက်ကတ္တတာရုပ်ဒီနဲ့ဆိုတော့ခန္ဓာချင်းမတူတော့ခန္ဓာကွာသွားပြီကုသိုလ်အကုသိုလ်ကံလုတ်တဲ့အခိုက်မှာဝိဘက်ကမပေါ်သေးဘူးနောက်မှပေါ်လာအဲ့တော့အကျိုးတရားနဲ့အကြောင်းတရားကခဏချင်းခြားနာသွားပြီခဏခြားနာတယ်ဆိုတာဒီဘဝမှာလည်းဖြစ်ရင်ဖြစ်မှာပေါ့ခုဒီနေ့ကုသိုလ်လုပ်တယ်နောက်တစ်ချိန်မှာဒီကုသိုလ်ရဲ့အကျိုးတွေပေါ်မယ်ဥပမာတချို့ဟိုတဲ့နေသတိထားကြည့်ရင်သိမယ်ငယ်ငယ်တုန်းကကိုယ်ကတယောက်ယောက်ကိုကူညီလိုက်တယ်ဇီဝရေးဖြစ်ဖြစ်ပညာရေးဖြစ်ဖြစ်ကျမ်းမာရေးဖြစ်ဖြစ်ကူညီလိုက်တယ်ပေါ့ကုသိုလ်လုပ်လိုက်တယ်ပေါ့အဲ့ဒီကုသိုလ်အကျိုးကနောင်တစ်ချိန်ကြတော့အဲ့ဒီကိုကအကျိုးပြုထားတဲ့ပုဂ္ဂိုလ်ကနေပြီးတော့ကိုယ့်ကိုပြန်ကျေးဇူးပြုတတ်တယ်။ပြန်ကျေးဇူးဆက်တယ်ပေါ့။ဒီလိုအကုသိုလ်လုပ်ထားတဲ့လူတယောက်ကလည်းဒီတိုင်းပဲ။ငယ်ငယ်တုန်းကသူများအပေါ်မှာနိုင်တဲ့စီးနင်းလုပ်ထားတယ်အကုသိုလ်အလုပ်လုပ်လိုက်တယ်။အဲ့ဒါအကုသိုလ်ကံဖြစ်သွားတယ်ပေါ့။အဲနောင်တစ်ချိန်ကြတော့အဲ့ဒီလူကမကြေမနပ်နဲ့ကိုယ့်ကိုတခါပြန်လာလုပ်လိုက်မယ်။အကုသိုလ်ရဲ့အကျိုးကအဲ့ဒီချိန်မှာလာခံလေးအဲ့ဒါဒီပစ္စုပန်တဲ့တဲ့မှာကိုကပစ္စုပန်ဘွားမှာကိုကရှိတယ်သို့တော့အကြောင်းနဲ့အကျိုးကကာလာချင်းအချိန်ချင်းခြားနာသွားပြီအကြောင်းကုသိုလ်အကုသိုလ်ကအရင်ဖြစ်သွားတယ်နောက်တစ်ချိန်ကျမှအကျိုးကပေါ်တယ်အဲ့နောက်တစ်ချိန်ဆိုတာကဒီဘက်ဘဝလည်းဖြစ်နိုင်တယ်ဒီဘက်ဘဝကိုတခါလေအချိန်မရလိုက်လို့ဟိုးနောက်ဘက်ဘဝလည်းဖြစ်နိုင်တယ်အဲ့ရမလို့ကံကံဤအကျိုးလို့ဘုံတို့ဗုဒ္ဓဘာသာရဲ့အခြေခံဝါဒအဲ့ဒီဟာပဲကံလုတ်ထားရင်ဒီကံကခုပစ္စုပန်ခုနကတော့သဟဇာတာကံအနေနဲ့လည်းပဲကျေစုပြုနေတယ်ဥမာအလုံးလုံးတဲ့အခါကြည့်ပေါ့စေတနာပါရင်ပါသလိုအဲ့ဒီအလုတ်ကတက်တက်ကြွကြွနဲ့အလုံးလုံးသွားတယ်စေစားရုပ်တွေရုပ်ပိုင်းဆိုင်ရာလည်းပဲစေတနာထက်တန်ထက်တန်သလိုရုပ်ကဘာတကားလည်းကြွပြီးတော့အလုံးလုံးအဲ့ဒါသာသတာကံတခါအဲ့ဒီနောက်တစ်ချိန်ကျတော့အဲ့ဒီစေတနာကအကျိုးပေးဦးမယ်အဲ့ဒါကျတော့နာနခဏိကကံလို့ခေါ်တယ်အဲ့တော့သာသတာကံကိုရိုးရိုးလေးပဲစေတနာတရားသည်တံပြုတ်တကနံဓမ္မနံအဲ့ဒီစေတနာနဲ့ရှင်တဲ့တရားတို့အား၎င်းတံသမုဋ္ဌာနာနေသရူပနံသူစေရနာနဲ့ရှင်နဲ့စိတ်တို့ကြောင့်ဖြစ်လာတဲ့စေတစာယုတ်နဲ့ပိဋကဏိကမ္မစာယုတ်အား၎င်းကာမပစ္စည်းေနာကာမတတိဖြင့်ပစ္စယောကျေစုပြုသည်ဖြစ်၏ဆိုပြီးတော့အဲ့ဒါသာသတာကမ္မအတွက်တစ်ချက်ဟောတယ်နောက်တစ်ခါကုသိုလ်အကုသိုလ်ကံသည်ဝိဘက်ခန္ဓာ၏နဲ့ကတ္တတာယုတ်တို့အားကျေစုပြုတယ်ဒါလေးကိုနာနခဏိကကံလို့ခေါ်တယ်နာနာကံလောလောနဲ့ပြောတော့နာနာကံကံနဲ့အကျိုးကခြားနာသွားတာကိုနာနာကံခေါ်တယ်အဲ့ဒါလေးကိုကြတော့ကုသလာကုသလံကံမံကုသိုလ်ကံနဲ့အကုသိုလ်ကံသည်အကြောင်းတရားဝိပါကနာခန္ဓာနဲ့သူတို့ကြောင့်ဖြစ်လာတဲ့ဝိဘက်ခန္ဓာတွေနောက်တခါကတ္တတာစာရူပနာကတ္တတာယုတ်တိဒါရီရအကျိုးတရားအဲ့ဒါလေးကိုပြောတာအဲ့လိုသဘောပေါက်လို့ရှိရင်ပါဠိရအဲ့ဒါဖြစ်သွားတာပေါ့
နှစ်ချက်ဟောမယ်ဒီတော့ဇေယျကိုကြည့်ကြည့်လိုက်ပါဇေယျကြည့်လိုက်ရင်ဒီစာထဲရေးထားတဲ့အခါကျတော့တဟကံနာနာကံဆိုပြီးတော့တဟကံဆိုတာစိတ်တစ်ခုကို90နိုင်ရှိသောစေတနာဒါကတဟကံသူနဲ့ရှင်ဘက်ဖြစ်တဲ့တံမြုပ်တဲ့ခန္ဓာစေတစာယုတ်ပိတ္တနိကံစာယုတ်ဒါကအကျိုးတရားအဲတံမြုပ်တဲ့ခန္ဓာကလောလောနဲ့ပြောလိုက်တာပေါ့ခုနတရားကိုအနေနဲ့ဆိုရင်စိတ်ရှိစက်ကိုစေတသိက်50တခုအဲ့ဒါတံမြုပ်တဲ့ခန္ဓာလို့ပြောလိုက်တာဒါသာသတ္တကံမှာနောက်ကနာနာကံနာနဂိကကံမှာကျတော့အတိတ်ဖြစ်တဲ့ကုသိုလ်အကုသိုလ်စေတနာဒီလိုရေးထားတယ်ခုနဝိဘက်ကအကျိုးကုသိုလ်အကုသိုလ်စေတနာအကြောင်းဆိုတော့အကြောင်းကအရင်ဖြစ်နေခဲ့တယ်အရင်တော့ကဖြစ်တယ်ဒါကြောင့်အတိတ်လို့ဒီလိုသုံးတာခုနကသာကံဆိုတာပစ္စုပန်နေပေါ့ပစ္စုပန်ခံတယ်ဒါကြောင့်ကံကအဲ့လိုနှမျိုးရှိနေတယ်အဲ့ဒါလေးကိုတရုပ်ဖော်တာပြီးတော့ကာမပစ္စယောတိဆိုပြီးတော့ဒီလိုသုံးပြီးတော့နာနာကံကိုအရင်ဟောလိုက်တယ်ကုသလာကုသလံကမ္မံအကြောင်းတရားကုသိုလ်အကုသိုလ်ကံပြီးအကျိုးဝိပါကဏ္ဍခန္ဓာနံကတ္တသရူပနံဒါကအကျိုးတော့အကြောင်းနဲ့အကျိုးနောက်တစ်ခါသဟဇတကံအတူတူဖြစ်တဲ့အကြောင်းနဲ့အကျိုးကစေရဏသံယုတ်ကဏ္ဍဓမ္မနံတန်သမုဋ္ဌာနနိသရူပနံဒီလိုဟောလိုက်တာမချက်ဒါင်္ဂါယူဟောကြည့်လိုက်သမကာမပစ္စယတေပါဗျာကာမပစ္စယောတိကုသလာကုသလံကမ္မံဝိပါကဏ္ဍံခန္ဓာနံကတ္တဒါသရူပနံကာမပစ္စယေနပစ္စယောစေတနာတံပြုတကာနံဓမ္မနံတံတမုဋ္ဌာနနိသရူပနံကာမပစ္စယေနပစ္စယောတော့ပဋ္ဌာန်းပါဠိတော်မှာပဋ္ဌာန်းဆိုပြီးတော့များသောအားဖြင့်ခက်တယ်လို့ဘုန်းတော်ကစိတ်ကစွဲနေတော့အဲ့လိုထင်တာပေါ့တကယ်တမ်းကိုယ့်အကိုစိတ်ကူးလေးနဲ့ကြည့်ကြည့်ပါဘုန်းတော်နေ့စဉ်အလုပ်တွေလုပ်နေတယ်အလုပ်တွေဖြစ်နေတယ်ပေါ့နေ့စဉ်အလုပ်တွေဖြစ်အဲ့ဒီအလုပ်တွေလုပ်နေတဲ့အချိန်လေးမှာစေရနာလေးကိုဒါအကြောင်းယူလိုက်တာပဲဒီစေရနာပါရင်ပါသလိုအလုပ်တွေကတက်တဲ့ကြောကြောင်နဲ့လုပ်တယ်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာတွေတက်ကြွနေတာပဲအဲ့ဒါကိုသာဇတကံခေါ်တာပဲစေနာမပါဘဲနဲ့ဘာလို့မှလုပ်လို့မရဘူးအဲစေနာထက်မထက်ဒါကကွာတော့တယ်အဲစေနာမထက်ဘူးဆိုရင်အဲ့ဒီစေနာကကံမမြောက်တော့ပဲနဲ့ရိုးရိုးနဲ့ပြီးတော့တာပေါ့အလုပ်လေးကိုတော်မရောနဲ့အလုပ်လေးပြီးတော့မယ်တကယ်စေနာနဲ့စိုက်လုပ်တဲ့အခါကျတော့အဲ့ဒီထက်တန်တဲ့စေရနာကတတိကျန်ရစ်တယ်။ဖာတိဖာတာလှုပ်လိုက်တဲ့အလုပ်ကြတော့စေရနာလေးကပေါ်ပါပါလေးပါလိုက်တော့ပိစုပန်အလုပ်လေးတော့နည်းနည်းပါပါဖြစ်သွားတယ်။ဒါပေမဲ့သူ့ရဲ့တတိမကျန်ဘူး။မကျန်ရင်နောက်တစ်ချိန်မှသူကအကျိုးမပေးတော့ဘူး။ဒီကားလေးကိုအဟောတိကံဖြစ်သွားတယ်ပါညာလေးကိုမာရီပြောတာအဲ့ဒီဟာပေါ့။စေရနာသိမထက်တန်ဘူး။စေရနာသာတကယ်ထက်တန်လို့ရှိရင်နောက်တစ်ချိန်မှသူအကျိုးပေးမှာပဲ။မထက်တန်ရဲ့အကျိုးမပေးဘူးအဲ့လိုဆိုတော့ဒါလေးကိုကိုကစဉ်းစားပြီးတော့စေရနာကအကြောင်းသူအလုတ်အတူတူလှုပ်ဖက်တယ်အလုတ်ဖြစ်လာတာတွေအကျိုးပေါ့အဲ့ဒီအလုတ်ဖြစ်တာဟာတကယ်ကြတော့နှစ်ချက်ကွဲသွားတာပေါ့အခုပစ္စုပန်အလုတ်လည်းပဲဖြစ်သွားတယ်အဲ့ဒါသာသတ္တကံပါခုနစေရနာထက်တန်လုံးလို့နောက်တစ်ချိန်မှအကျိုးပေးမယ်ဆိုရင်အဲ့ဒါကကုသိုလ်အကုသိုလ်ကံလို့ဒီလိုပြောလိုက်တာနောက်တစ်ချိန်ကျတော့ဝိဘက်အကျိုးတွေပေးမယ်အဲ့ဒီနှစ်ချက်ကိုဟောတာအဲ့တော့တကယ်တမ်းဟိုကြည့်မယ်ဆိုရင်ဒီကလေးကဟိုနောက်တခြားဒီဝါရတွေဥပမာပစ္စယနေရတာဟိုတဲ့နေသဝါရလို့ခေါ်တယ်ပဋိသဝါရတို့ဘာတို့ကိုလေ့လာမယ်ဆိုရင်ဒီထက်ကနေထုတ်ယူလို့ရတယ်ခုနတုန်းကကုသိုလ်အကုသိုလ်စေရနာရဲ့ကျမ်းတဲ့စေရနာခုနစေရနာကိုနှစ်မျိုးယူခဲ့တာကြည့်စေရနာရဲ့နောက်တစ်ခါကုသိုလ်အကုသိုလ်စေရနာရဲ့ဆိုပြီးတော့အကြောင်းတရားကိုနှစ်မျိုးယူထားတယ်နှစ်မျိုးယူထားရင်ဘာတွေကြံနေခဲ့သလဲအကြောင်းဘက်မှာကြည့်လိုက်
အကျိုးဘက်မှာကြည်လိုက်တော့စေတနာကိုခုနကတည်းကသာသတာအကြောင်းထားရင်စိတ်89ခုနောက်တစ်ခါစေတသိက်က51ခုဟောအဲ့ဒီကြတော့ဒီစေတနာလေးကဒီမှာရောက်နေတယ်အဲ့တော့အကျိုးတရားဘက်က50ခုပဲကျန်တော့တယ်တကယ်လို့နောက်ကနာနကိကကမ္မတော့ကုသိုလ်အကုသိုလ်စေတနာအကြောင်းထားဒီဘက်ကဝိဘက်ဒီအကျိုးတရားယုတ်ဒီတမ္မဇာယုတ်အဲ့ဒီဝိဘက်ထဲမှာဝိဘက်စေတနာဟိုထဲမှာရှိတယ်ဝိဘက်စေတနာဘာလို့လဲဝိဘက်ဖြစ်ကြရစေတနာလည်းပါအဲ့တော့အကြောင်းကကုသိုလ်အကုသိုလ်စေတနာအကျိုးကဝိဘက်စေတနာအဲ့လိုဆိုတော့ဟောဒီအကျိုးတရားနှစ်ခုရှင်းကြည့်လိုက်ခုနသဟဇာတာအကြောင်းအကျိုးထဲမှာသဟဇာတာရဲ့အကျိုးထဲမှာစေတနာတစ်ခုမှမပါဘူးဟောဒီထဲမှာစေတနာတစ်ခုမှမပါဘူးဘာလို့လဲစေတနာမှန်သမျှအကြောင်းတရားကြီးပဲဒါမျိုးလို့နာနိုင်ငိကကံမှာကျတော့ဝိဘက်စေတနာလေးပါတယ်ဒီတော့အကျိုးဘက်ကကြည့်ရင်ကုသိုလ်အကုသိုလ်ကရိယာစေတနာဟောဒီစေတနာ၃မျိုးဒီအကျိုးထဲမှာမပါဘူးဝိဘက်စေတနာဒီတခုဒီစိတ်ကိုခွဲလိုက်ရင်ကုသိုလ်ရဲ့အကုသိုလ်ရဲ့ဝိဘက်ရဲ့ကရိယာရဲ့ဒီ၄မျိုးရှိတော့ကိုအဲ့လိုဆိုတော့ကုသိုလ်အကုသိုလ်စေရနာဝိဘက်စေရနာကရိယာစေရနာစေရနာ၄မျိုးရှိတဲ့ထဲကအကျိုးဘက်မှာကြည်လိုက်လို့ရှိရင်ဝိဘက်စေရနာတွေပါတယ်ဘာလို့လဲနာနေကိကရိုင်းမှာဝိဘက်နာမခန္ဓာလို့ပြောတာအဲ့လိုဆိုတော့အကျိုးဘက်မှာကုသိုလ်စေတနာမရှိဘူး။နောက်အကုသိုလ်စေတနာလည်းမရှိဘူး။ကရိယာစေတနာလည်းမရှိဘူး။ဟောအဲ့ဒါတွေကြံနေခဲ့တယ်။ကုသိုလ်အကုသိုလ်ကရိယာစေတနာသည်အကြောင်းဘက်ကတော့ပါရင်ပါနေတာပေါ့။သူကဘာလို့လဲစေတနာအားလုံးကိုဒီမှာယူထားလိုက်တော့ခုနသဇတာစေတနာအနေနဲ့အကြောင်းဘက်ကပါနေတယ်။ဒါပေမဲ့အကျိုးဘက်မှာကြတော့စေတနာအားလုံးမပါဘူး။ကုသိုလ်အကုသိုလ်ကရိယာစေတနာအကျိုးမှာမရှိဘူး။ခုနတရားကိုယ်လေးကိုကြည့်ကြည့်။ဝိဘက်စေတနာကရှိတယ်အကျိုးမှာ။အဲ့ဒါကိုပစ္စနိတ်လို့ခေါ်တယ်။ဒါကိုဟိုရင်ကြတော့ဟောလိမ့်မယ်။ကုသိုလ်အကုသိုလ်ကရိယာစေတနာဒီစေတနာ၃မျိုးဒီကံကြောင့်သူတို့ဖြစ်တာမဟုတ်ဘူး။ကာမပစ္စည်းကိုဟောတဲ့အခါကျတော့အဲ့ဒါကံကြောင့်မဖြစ်တဲ့တရားလို့သူတို့ခေါ်တယ်။တော့ကံကြောင့်ဖြစ်တဲ့တရားကဝိဘက်စေတနာတွေပေါ့ဝိဘက်စေတနာဖြစ်မယ်ဉာဏ်နဲ့စိတ်စေတသိက်တွေဉာဏ်နဲ့စေတသိက်တွေဖြစ်မယ်ပေါ့အဲ့ဒါဒီတေကိုလေးတွေကြည့်ပြီးတော့ဘာတွေကိုဘယ်လိုလောက်ထားတယ်လဲဆိုတာသိအောင်ဘုံဘုံပြောပြတာလော်လော်လေးနေရတော့ကစေတနာပန်ရင်အကြောင်းတရားဖြစ်တယ်တို့တော့အဲ့ဒီစေတနာအကြောင်းကိုနှစ်ချက်ခွဲလိုက်ခုပိစုံပန်တဲတဲ့မှာဖြစ်တဲ့စေတနာကသာသနာစေတနာသူကစိတ်စေတသိက်အားလုံးနဲ့ဆိုင်တယ်ရုပ်တွေစေတသာရုပ်တွေပရိသရိကံတွေအားလုံးနဲ့ဆိုင်တယ်တို့တော့အဲ့ဒီချိန်မှာစေတနာကအကြောင်းဖြစ်လို့အကျိုးဘက်မှာစေတနာမပါဘူးစေတနာဒီအကြောင်းလူနဲ့ရှင်ပဲစိတ်စေတသိက်စေတသာရုပ်ပရိသရိကံတွေအကျိုးအဲ့လိုရှိဒါမှမဟုတ်အဲ့ဒီမှာတခါအဲ့ဒီစေတနာတွေကကုသိုလ်အကုသိုလ်စေတနာတွေကိုတည်တံ့ခွဲယူလိုက်ကုသိုလ်အကုသိုလ်စေတနာသည်ကုလောလောဆယ်ဖြစ်ပြီးပြတ်သွားပြီမယ်လို့နောက်တစ်ချိန်မှာအကျိုးဝိဘက်သူကဖြစ်နိုင်သေးတယ်ဒါကြောင့်မလို့ကုသိုလ်အကုသိုလ်စေတနာသည်အကြောင်းတရားသူ့ကြောင့်နောက်တစ်ချိန်မှာဖြစ်မဲ့ဝိဘက်စိတ်စေတသိက်တွေနဲ့ကတ္တတာယုတ်ကံစားယုတ်သူတို့ကံလို့ခေါ်တာကို။နောက်ကြတော့ကံစားယုတ်တွေဖြစ်မယ်။အဲ့ဒါအကျိုးတရားပဲ။ဒါလေးကိုကုသလကုသလကံမ
วิบากนั้นขันธ์นั้นกระดาษสารุปานาริโรโหระเอรากุตาขันธ์นั้นกันเยลูบาลีโดนเนเชโหระเอลูโหระစဉ်းစားကြည့်မယ်ဆိုရင်ပရမတ်ဆုံးဒီစေရနာလို့ဟောတဲ့ထဲမှာကုသိုလ်စေရနာတွေအာကုသိုလ်စေရနာတွေအဗျာကတစေရနာတွေဟောဒီထဲမှာစေရနာဆိုတဲ့ထဲမှာကုသိုလ်စေရနာအာကုသိုလ်စေရနာအဗျာကတစေရနာကုသလောအာကုသလောအဗျာကတောသို့မဟုတ်စေရနာတော့ဟင်ကုသလစေရနာအာကုသလစေရနာအဗျာကတစေရနာဟောစေရနာ၃ခုအဲ့ထဲမှာပါတယ်ဒံပြုတ်တကနံခန္ဓာနံလည်းပဲကုသိုလ်ခန္ဓာရှိမယ်အကုသိုလ်ခန္ဓာရှိမယ်အဗျာကတခန္ဓာရှိမယ်နောက်စေတစာယုတ်တကအဗျာကတဆိုတော့အကြောင်းဘက်ကကုသိုလ်အကုသိုလ်အဗျာကတစေတနာ၃မျိုးလုံးပါတယ်အကျိုးဘက်ကဒံပြုတ်တခန္ဓာဆိုတာလည်းပဲကုသိုလ်ခန္ဓာအကုသိုလ်ခန္ဓာအဗျာကတခန္ဓာ၃မျိုးပါတယ်အဲ့ဒါနှစ်ခုကိုဆက်ဆက်ကြည့်အဲ့ဒါဆက်ဆိုင်ဘယ်လိုဖြစ်လာမလဲဒီဘက်ကကုသိုလ်စေတနာကိုအကြောင်းယူလိုက်အကျိုးဘက်ကဟိုဘက်ကကုသိုလ်တံပြုတ်တခန္ဓာယူလိုက်အဲ့ဒါကုသလောကုသရတဖြစ်တာပေါ့တခါဒီဘက်ကကုသိုလ်စေတနာကိုယူလိုက်ဟိုဘက်ကစေတစာယုတ်ကိုယူလိုက်စေတစာယုတ်ဆိုတာအဖြာကတပေါ့စေတစာယုတ်ကုပြာဖြစ်တော့တခါကုသိုလ်စေတနာကိုယူလိုက်ဒီဘက်ကကုသိုလ်တံပြုတ်တခန္ဓာနဲ့အဗျာကတစေတစာယုတ်ကိုနှစ်ချက်ပြပေါင်းလိုက်တယ်ကုပြာဖြစ်တော့အဲ့ဒါအကြောင်းအကျိုးဖြစ်သွားဘူးအကြောင်းဘက်ကကုသိုလ်လေးပဲယူရသေးတယ်အကျိုးဘက်ကကုသိုလ်ယူတယ်စေတစာယုတ်ယူတယ်ဆိုတော့သင်္ချာ၃ချက်ထွက်တယ်ဒါပါဠိတော်ထွက်သွားဘူးနောက်တစ်ခါဘာဖြစ်မလဲဒီဘက်ကအကုသိုလ်ဆိုရင်အကုသိုလ်အချင်းချင်းအကုတခါအကုသိုလ်ကနေပြီးတော့စေတစာယုတ်ယူလိုက်ရင်အကုသလောအဖြာကတ္တတခါနှစ်ခုပြန်ရောရင်အကုသလောအကုသလအဖြာကတ္တဆိုပြီးတော့ဒီကုသိုလ်၃ချက်ကိုယူလိုက်တာနဲ့အကုသိုလ်၃ချက်ကလည်းပဲအတူတူပြီးနိုင်တာပေါ့နောက်တစ်ခါအဗျာကတစေတနာကိုယူလိုက်အဗျာကတစေတနာယူတော့ဟိုဘက်ကအတူတူဖြစ်မယ်ဆိုရင်အဗျာကတအတူတူဖြစ်မယ်အဲ့မှာစေတစာယုတ်ပဋိသန္ဓေကမ္မစာယုတ်အဗျာကတအတွက်ဒီလိုပါလာတာပေါ့ဒါဖြားဖြားဖြစ်တာပေါ့ဒါအဲ့တော့သင်္ချာ9ချက်ထွက်လာတာပေါ့ပညဝရကိုသွားခြင်းပစ္စယနေရတာလေးကိုနားလည်ထားပြီးကုသိုလ်အကုသိုလ်ဝိဘက်ကရိယာစေရနာအားလုံးဟာအကြောင်းတရားပဲတော့အကျိုးတရားဘက်ကကုသိုလ်အကုသိုလ်ဝိဘက်ကရိယာအကုန်လုံးအဗျာကတတွေအပါဝင်အဲ့ဒါကိုနှစ်ချက်ဆက်ယူတာပဲအတူတူဖြစ်တဲ့အခါမှာကုသိုလ်ဒီကုသိုလ်အချင်းချင်းအတူတူဖြစ်မယ်ကုသိုလ်နဲ့အကုသိုလ်ဆိုတာဘယ်တော့မှအတူတူဖြစ်လို့မရဘူးလောကုသိုလ်ကုသိုလ်အတူတူအချင်းချင်းဆိုတော့ဆိုလိုတာကတော့ဒီကုသိုလ်စိတ်20ခုဖြစ်တယ်စေတသိက်က38ခုဖြစ်တယ်ဟောဒါဘုန်းတော်သိပြီးသားတွေပဲကုသိုလ်ဆိုရင်ကုသိုလ်စိတ်ပေါင်း20ခုစေတသိက်38ခုဖြစ်တယ်အဲ့ဒီစေတသိက်38ခုထဲမှာကုသိုလ်စေတနာလေးကိုဒီမှာအကြောင်းယူလိုက်အကြောင်းယူလိုက်ရင်ဒီကုသိုလ်ခုန20ခုနဲ့စေတသိက်38ခုတည်းကစေတနာလေးယော့သွားပြီအကျိုးပဲကအဲ့ဒါအတူတူဖြစ်နေကြတာပဲဒါတွေကအတူတူဖြစ်နေတော့ဒီကုသိုလ်စေတနာဒီအကြောင်းတရားပေါ့ကျန်တဲ့ဒီကုသိုလ်20ခုနဲ့စေတသိက်38ခုအဲ38ခုဒီအကျိုးတရားဒါအတူတူဖြစ်တော့အဲ့ဒီတရားကိုဒီဘက်ကတံပြုတ်တာခန္ဓာလို့ဒီလိုသုံးလိုက်တာကုသိုလ်စေတနာသည်အကြောင်းတရားသူနဲ့ရှင်ဘက်ဖြစ်တဲ့ကုသိုလ်စိတ်20ခုစေတသိက်38ခုဆိုတဲ့တံမြုပ်တခန္ဓာသည်အကျိုးတရားဒါလေးကိုကြည့်ပြီးတော့ကုသလစေတနာတံမြုပ်တကနဲ့ခန္ဓာနဲ့ဒီလိုဟောလိုက်တာအတူတူဖြစ်တဲ့တရားတွေ
ဒါကအဲ့ဒီကုသိုလ်စေတနာလေးကိုအကြောင်းတရားရှုတယ်။သူနဲ့အတူတူစေတစာယုတ်တွေဖြစ်တယ်။စေတစာအဲ့ဒီစေတစာယုတ်ဆိုတာအဘျာကတဘောဒါလေးကိုကုသလောအဘျာကတတလို့ဒီလိုဟောလိုက်တာ။ဒါဒီတရားတွေပဲကိုသိပြီးသားတရားတွေပဲ။ဒါကြောင့်ပဋ္ဌာန်းကိုလေ့လာတဲ့အခါမှာတခြားကိုဟိုအကြောင်းနေအကျိုးတွေတခြားတွေအကုန်လုံးနေသိမစင်းစားပဲနဲ့ဒီသိပြီးသားတရားလေးကိုဘရမချကြည့်ချကြည့်လို့အဲ့ထဲကနေပြီးတော့အခုကံဆိုရင်ကံအကြောင်းလေးယူလိုက်တယ်စေတနာဒီခုနကတော့စေတသိက်38ခုထဲမှာဥပမာဟေတုကိုပြောရင်ဒီထဲကကုသိုလ်ဟိတ်3ပါးယူလိုက်တယ်ပေါ့ကုသလဟေတုဆိုပြီးတော့ဇာနာကိုဟောကျွန်တော်ကုသိုလ်ဇာနေကိုယူလိုက်တယ်ပေါ့ဒါသေးတယ်ပဲသူတတ္တိနဲ့သူကကျေစုပြုနေတာတရားတွေအတူတူပဲကုသိုလ်လေးဖြစ်ဖို့အတွက်ကိုကိုဟောပြီးသမျှကြည့်ရင်ဟေတုတတ္တိနဲ့လည်းပဲအဲ့ထဲမှာပါနေတယ်ဟိတ်သုံးပါးပါတာ။နောက်တခါဇာနာဟောခြင်းဇာနေတရားကို၅ပါးအဲ့ထဲမှာပါနေတယ်။မဂ်ကင်ဟောခြင်းမဂ်ကင်၈ပါးအဲ့ထဲမှာပါနေတယ်။ဣန္ဒြိယဟောခြင်းဣန္ဒြေ၅ဣန္ဒြေတရားကို၈ပါးအဲ့ထဲမှာပါနေတယ်။ကုကံမဟုတ်ဟောခြင်းတဲ့အခါကျတော့စေရနာကံလေးကိုရွေ့ဆွေးရွေ့ထုတ်လိုက်တော့ပေါ့အဲ့ဒါအကြောင်းကျိုးဖြစ်နေပေါ့အဲ့ဒီသဘောကိုသိလို့ရှင်ဒီဟာလေးကိုပါဠိလိုစီယူလိုက်တာပဲအကြောင်းတရားကကုသလောဓမ္မအကျိုးတရားကကုသလတ္တဓမ္မတ္တအဲ့ဒီအကြောင်းကိုကုသလောဓမ္မကိုတယုတ်ပေါ်လိုက်တော့ကုသလာစေရနာလို့ပေါ်လိုက်တော့ပေါ့ဟေတုတော့ကုသလာဟေတုလို့ပေါ်လိုက်တော့ဒါလေးပဲပြောင်းသွားတာ။နောက်ဖြားဖြားကြတော့ကြည့်ရမယ်။အဲဒါမျိုးကိုဘုကနာအဲနဲ့လိုသွားပြီ။ကုဗျာမှာကုသိုလ်ကအကြောင်းအဖြာကတာကအကျိုးဆိုတော့အဲ့ဒီမှာနှစ်ချက်လုံးပါနေတယ်။ခုနကကုသလကုသလံကမ္မံဆိုတဲ့တရားလေးကိုကြည့်လိုက်ကုသိုလ်အကုသိုလ်ကအကြောင်းတရားနောက်ကဝိဘက်ကအကျိုးတရားဝိဘက်နဲ့ကတ္တတယုတ်ကအကျိုးတရားဆိုတော့ကုဗျာမှာသဟဇာတကမ္မနဲ့နာနကနိကကမ္မဆိုတော့နှစ်ချက်ဒီမှာသွားတယ်အဲ့တော့သဟဇာတကံဆိုရင်ဒီကုသိုလ်စေတနာဒီအကြောင်းခုနကတော့ကုဗျာတို့ကပြောလိုက်တယ်ဟာဒီဘက်ကအဗျာကတလို့ခေါ်တဲ့စိတ်တစားယုတ်ကအကျိုးအဲ့တော့ကုသိုလ်နဲ့စိတ်တစားယုတ်ဒီအတူတူဖြစ်နေကြတာအတူတူဖြစ်နေတော့ကုသိုလ်ရဲ့စေတနာလေးကိုအကြောင်းထားလိုက်စိတ်တစားယုတ်ကိုအကျိုးယူလိုက်တော့ကုဗျာပေါ့နောက်တစ်ခါအတိတ်ဖြစ်တဲ့ကုသိုလ်စေတနာဒီအကြောင်နောက်ကကုသလဝိဘက်ဒီပေါ်ဝိဘက်ခန္ဓာနောက်ကတ္တဒါယုတ်အဲ့ဒါအကျိုးတရားဒီတော့ကုဗျာမှာဒီမှာနှစ်ချက်ဖြစ်လာပြီသဟဇာတကမ္မနဲ့နာနကနိကကမ္မသဘောကိုစဉ်းစားကြည့်ပါဘုန်းတော်ကုလိုကုသိုလ်တွေလုပ်နေတယ်ဆိုလို့ရှိရင်ဘုန်းဆိုလို့ချင်းကိုကုသိုလ်စိတ်နဲ့ဖရာရဲ့တရားတွေကိုဟောပြောနေတယ်ပြောတော့ဘုန်းစိတ်ထဲမှာကုသိုလ်ဖြစ်တယ်ကုသိုလ်စေတနာဖြစ်တယ်အဲ့ဒါအကြောင်းတရားပဲကုလိုအတန်တွေထွက်လာတယ်စေတနာယုတ်အဖြာကတအကျိုးတရားပဲဒီတော့ကုဗျာအဲ့ဒါကုလောလောဆယ်ဖြစ်နေတဲ့သာသတာပေါ့သာသတာကံပေါ့အဲ့ဘုန်းကုပြောထားတဲ့စေတနာတွေဒီနောက်တစ်ချိန်ကျတော့ဘုံဘုံအတွက်ကောင်းကျိုးတွေပေးဦးမှာပဲအဲ့ဒါကြတော့နာနေကနိကကံမဖြစ်သွားပြီလောလောဆယ်ကုသိုလ်ကအခုဆိုလို့ရှိရင်တနာ ਈ လောက်အတွင်းဆိုရင်ဘုံဘုံရဲ့ကုသိုလ်စေတနာတွေပြီးသွားပြီဒါမျိုးလို့နောက်တစ်ချိန်မှာအကျိုးပေးဦးမှာပဲဒါတွေကကုသလဝိဘက်တွေအကျိုးပေးမယ်နောက်ကတ္တတာယုတ်တွေအကျိုးပေးမယ်ဒီတော့ကုဗျာကိုဟောတဲ့အခိုက်ဆိုလို့ရှိရင်ဒီကံမပစ္စည်းအတွက်တန်ချက်ဖြစ်နေတယ်ဒါကြောင့်ဒီတိတောင်ဘုံကရေးတဲ့အခါမှာဒီသဟဇာတကမ္မအတွက်ဒီလိုဒါအကြောင်းနဲ့အကျိုးက
အပေါင်းလက္ခဏာနဲ့အတူတူဖြစ်တယ်နောက်တစ်ခါအတိတ်ဖြစ်တဲ့ကုသိုလ်စေတနာတွေကအကြောင်းနောက်ကျမှပေါ်လာမဲ့ဝိဘက်ကတ္တယုတ်ကအကျိုးအပြာကတာအဲ့ဒါကြတော့အကြောင်းနဲ့အကျိုးလေးကိုဒီလိုလေးသင်္ကေတပြလိုက်တယ်အဲ့တော့ကုသိုလ်စေတနာနဲ့ဝိဘက်ကတ္တယုတ်တွေသည်အပြိုင်နဲ့မဖြစ်နိုင်ဘူးဝိဘကရိယာနောက်မှာအဝိဘကတ္တာနောက်မှာဖြစ်မယ်အဲ့လိုဆိုတော့ကုပြာနှစ်ချက်ရတယ်နှစ်ချက်ရလိုက်တော့ဘယ်လိုဟောလဲဆိုရင်ကုတလာစေရနာဒီသဟဇာတာအတွက်သဟဇာတာဆိုပြီးတော့ဒီလိုလေးခေါင်းစည်းလေးထည့်ပေးရမယ်နာနကနိကဒီကုသိုလ်စေရနာအတွက်အတိတ်ကဖြစ်တဲ့ကုသိုလ်စေရနာအတွက်ကိုနာနခဏိကဟိုက်တိုင်းလေကုသိုလ်နှမျိုးဖြစ်နေတယ်ကုပြာမှာနှမျိုးဖြစ်တော့သာဇာတာစေတနာနဲ့နာနခဏိကစေတနာရေလို့နှမျိုးရှိတဲ့အတွက်ကြောင့်အဲ့ဒီနှမျိုးပေါ်လွင်အောင်လို့ကုသလောဓမ္မောအဗျာကတ္တဓမ္မတာကမ္မပိစေနာပိစယောဆိုတဲ့ခေါင်းစည်းအောင်မှာသာဇာတာနာနခဏိကဒီဝိသေသနာနှစ်ချက်လေးထည့်ပေးလိုက်ရတယ်ထည့်ပေးမှာသဟဇာတာဟောရင်သဟဇာတာကုတလာစေရနာဒီလိုလေးဟောမယ်ဆိုလိုတာဒါလေးထပ်ထည့်တယ်ဟိုဟေတုတို့နဲ့ရှင်ကြီးဟေတုမာတော့အဲ့လိုမခွဲဘူးကုတလာဟေတုကုတလာနေဇာနေကနေစသည်ဟောတယ်ဒီမှာကျတော့တကယ်ဟောတာကဒီကုသလစေတနာပဲသို့တော်ဒီစေတနာဒီနှမျိုးဖြစ်လာပြီတပြိုင်နဲ့အကြောင်းနဲ့အကျိုးတပြိုင်နဲ့ဖြစ်တဲ့သာသတာစေတနာနဲ့အကြောင်းနဲ့အကျိုးတပြိုင်နဲ့မဖြစ်ဘဲနဲ့ကာလာခြားပြီးမှဖြစ်တဲ့နာနကနိကစေတနာဆိုနှစ်ချက်ရှိနေတယ်နှစ်ချက်ရှိတဲ့ကြောင့်ဒီသာသတာလေးထည့်ပေးရတယ်နောက်တကနာနကနိကကိုဟောခြင်းတကထပ်ထည့်နာနကနိကကုသလစေတနာဟောနှစ်ချက်ထည့်ပေးတာအဲ့ဒါကာမပစ္စည်းမာဒီလိုဝိသေသနာလေးနှစ်ချက်ပါတယ်ပထမနှစ်ချက်ရှိတဲ့အကြောင်းကိုခေါင်းစည်းတက်တယ်တက်ပြီးတော့နောက်တစ်ခုစီဟောရင်တစ်ခုစီထပ်ထည့်ရတယ်သာဇာတာကုသလစေတနာသာနာနကနိကကုသလစေတနာအဲ့ဒါတက်ဟောတာဒါကြောင့်ကုပြာကုကုပြာပါဠိတော်ဟောဖို့ကုကုကတော့တစ်ချက်ထဲပဲသာသတာပဲကုပြာကြတော့သဟနာနာနှစ်ချက်ပါတယ်အဲ့ဒါကြောင့်နှစ်ချက်ဟောယူမယ်နောက်ကုကုပြာကြတော့သဟပဲပေါ့သူကတော့နာနေကတိကလည်းမဆိုင်ဘူးဒါကြောင့်မလို့ကုတို့၃ချက်ဒါပါဠိတော်ဟောဖို့နည်းနည်းလေးထူးသွားဒီကြတော့ဒီမျိုးခွဲပစ္စည်းလို့ခေါ်တယ်သာဇာတာမျိုးတွေမှာလည်းပဲကမ္မပစ္စည်းရပါတယ်။နောက်တစ်ခါနာနခဏိကကမ္မမျိုးနာနခဏိကကမ္မမျိုးဆိုတာကံနဲ့အကျိုးကတရားရင်နဲ့မဖြစ်လို့သိတာခွဲထုတ်လိုက်တာ။ဒါကြောင့်ကုပြာမှာနှစ်ချက်ပါနေတယ်။အဲ့ဒါလေးကိုဟောယူတာပါဠိတော်။ဒါကြောင့်ဒီဟောတဲ့ကိုကြည့်ပြီးတော့ပညာဝါရကမ္မပစ္စေနာပစ္စယောမကုသလောကုသလတ္တကုသလောအဗျာကတ္တကုသလောကုသလတ္တစအဗျာကတ္တစဆိုရက်၃ချက်ဟောလိုက်မယ်တင်ပါဗျာကုသလောဓမ္မောကုသလောဓမ္မောကုသလတ္တဓမ္မတာကမ္မပစ္စေနာပစ္စယောကုသလာစေတနာတံပြိုတကာနံခန္ဓာနံကမ္မပစ္စယေနပစ္စယောကုတလောဓမ္မောအဗျာကတတဓမ္မတာကမ္မပစ္စယေနပစ္စယောသဟဇာတာကုတလာစေတနာဒါကနှစ်ခုတခါတဲ့အရင်ဆိုလိုက်ဟုတ်အောက်ကသဟဇာတာနာနခဏိကာအဲ့ဒါလေးပါတယ်တင်ပါသဟဇာတာနာနခဏိကာသဟဇာတာကုတလာစေတနာစေတသမုဌာနနံရူပနံကမ္မပစ္စယေနပစ္စယောနာနကနိကကုတလာစေတနာဝိပါကနာခန္ဓာနံကတ္တဒါသရူပနံကမ္မပစ္စယေနပစ္စယော
သာသူဆိုလိုတာကကုသိုလ်ကနေပြီးတော့အဗျာဂတအားကျေးဇူးပြုတဲ့အခါမှာအဲ့ဒီကုသိုလ်စေတနာကအတူတူဖြစ်ပြီးတော့ကျေးဇူးပြုတဲ့သဟဇာတာစေတနာလည်းပါတယ်အတူမဖြစ်ဘဲနဲ့နောင်ကြမှာအကျိုးပေးမယ်အချိန်ချသွားတဲ့နာနိဂိကစေတနာလည်းပါတယ်ဒါကြောင့်အဲ့ဒီနှစ်ခုပါတဲ့အကြောင်းကိုပထမခေါင်းစည်းတက်လိုက်တယ်သဟဇာတာနာနိဂိကအဲ့လိုခေါင်းစည်းတက်တယ်ခေါင်းစည်းတက်ပြီးမှသဟဇာတာကိုဟောခြင်းထက်ထက်သဟဇာတာကုသလစေတနာ။နောက်နာနိဂိကအတွက်နာနိဂိကကုသလစေတနာ။ဒီတော့နှစ်ခုထပ်ထပ်တဲ့သဘောပေါ့။အဲ့လိုမပါရင်ရိုးလေးကုသလစေတနာလို့ပဲဟောတော့မှာ။ကိုကနှစ်ချက်ရှိနေတဲ့အတွက်ကြောင့်နှစ်ချက်ဟောတာ။နှစ်ချက်ဟောတော့ပရမနှစ်ချက်ရှိတဲ့အကြောင်းကိုအရင်ဖော်ထုတ်ပြောရတယ်။သဟဇာတာနာနိဂိကအဲ့လိုပြောတာ။ဒါကကုကုပြသွားမယ်။သူကတော့တစ်ချက်တည်းပဲ။ကုသလောဓမ္မောကုသလောဓမ္မောကုသလတ္တသအဗျာဂတ္တသဓမ္မတာကာမပစ္စယေနပစ္စယောကုသလစေတနာသံယုတ္တကာနံခန္ဓာနံစေတသမောဌာနံနိသရူပနံကာမပစ္စယေနပစ္စယောအဲ့တော့ဒီကုသိုလ်ဆိုင်ရာ၃ချက်သွားတဲ့အခါမှာပုံမှန်ဆိုရင်ကုသလဟေတုလို့သွားသလိုပဲအတူတူပဲကုသလစေတနာဒါလေးပြောင်းဆိုတာပဲအဲဒီလိုဒီမှာပါထူးသွားလေဆိုတော့ကုသလောအပြာကတတော့သင်ချက်ဖြစ်နေတယ်အဲဒါကြောင့်မလို့အဲ့ဒီနှစ်ချက်ကိုပေါ်ဆိုတာဒါလေးကွာသွားတာကျန်တာမကွာဘူးဒါအကုသလောအကုသရတအကုသလောအပြာကတတအကုသလောအကုသလတစအပြာကတတစဆိုတဲ့အကုသိုလ်ဆိုင်ရာ၃ချက်ဟောမယ်အဲ့ဒီဟောတဲ့အခါမှာခန္ဓာကုသလောကိုကြည့်ပြီးတော့ကုသလော၃ချက်ကြည့်ပြီးတော့အားလေးထည့်လိုက်ရုံပဲအဟောဒီပါအကုသလောတင်ပါအကုသလောဓမ္မောအကုသလတ္တဓမ္မတာကာမပစ္စယေနပစ္စယောအကုသလာစေတနာတံပြုတ္တကာနံခန္ဓာနံကာမပစ္စယေနပစ္စယောအကုသလောဓမ္မောအဗျာဂဒတ္တဓမ္မတာကာမပစ္စယေနပစ္စယောသဟဇာတာနနကနိကာသဟဇာတာကုသလာစေတနာအကုသလစေတနာအကုသလစေတနာစေတသမုဋ္ဌာနာနရူပနာကာမပစ္စေနပစ္စယောနာနခဏိကာအကုသလစေတနာဝိပါကနံခန္ဓာနံကတ္တသာသရူပနံကာမပစ္စေနပစ္စယောအကုသလောဓမ္မောအကုသလတ္တသအဗျာကတ္တသဓမ္မတာကာမပစ္စေနပစ္စယောအကုသလစေတနာတံပြုတ္တကာနံခန္ဓာနံစေတသမုဋ္ဌာနာနိသရူပနံကာမပစ္စေနပစ္စယောအဲ့တော့ဆိုတဲ့အခါမှာအဲ့ဒီကိုယ်စိတ်လေးကိုယ်အနေနဲ့ကိုယ်မှန်ကြည့်ပေါ့ကုသလစေတနာဆိုရင်တော့ငါစိတ်တွေကကုသိုလ်တွေဖြစ်နေတယ်တံပြုတ္တကာနံခန္ဓာနံအဲ့ဒီကုသိုလ်စေတသိက်နဲ့စေတနာနဲ့အတူတူဖြစ်နေတဲ့နံခန္ဓာတွေဖြစ်နေတယ်ဒါလေးတွေတွေးတော့ပေါ့နောက်ကုပြာကိုယူလိုက်တာနဲ့တပြိုင်နဲ့တော့ကုပြာနှစ်ချက်ရှိနေတယ်ကုလောလောဆယ်ကုသိုလ်ဖြစ်တယ်စေတစာယုတ်ဖြစ်တယ်အဲ့ဒါကလောလောဆယ်ဖြစ်တယ်သဟဇတခန္ဓာအဲ့နောက်တစ်ခါကုသိုလ်ကနောက်တစ်ချိန်ဝိဘက်ခန္ဓာနဲ့ကတ္တယုတ်အကျိုးပေးမယ်ဆိုတဲ့အပြာကတအဲ့လိုလေးမှန်ပြီးတော့ကြည့်သွားတာနောက်တစ်ခါအပြာကတကိုဟောမယ်အပြာကတကျတော့ဘာတူလဲနှစ်ချက်ပဲပေါ့ဝိဘက်ကရိယာအဗျာဂဒစေရနာသည်အကြောင်းတရားသူနဲ့အတူဖြစ်တဲ့တံမြုပ်တဲ့ခန္ဓာနဲ့စေရစာယုတ်ကအကျိုးတရားဒါပိုးဒီအခါမှာဖြစ်မယ်။နောက်ပဋိသန္ဓေအခါကျတော့ပဋိသန္ဓေခဏဝိပါကဗျာဂဒစေရနာဆိုပြီးတော့ဝိဘက်စေရနာတွေသည်အကြောင်းသူနဲ့ရှင်ဘက်ဖြစ်တဲ့တံမြုပ်တဲ့ခန္ဓာနဲ့ကတ္တတာယုတ်ကအကျိုးပုံမှန်ဒါပဲခါတိုင်းလိုပဲအာဟေတုနေရာစတွေ့တဲ့တရားဒါပေမဲ့ဘာထုတ်လဲဆိုတော့ဘုန်းတို့ဒီမှာကြည့်လိုက်ဟောဒီတရားလေးစေရနာဝုထုတ်တာဆိုတဲ့ဒီအပိုင်းလေးကိုသေးတာမြတ်စွာဘုရားဟောတယ်။ဘာလို့ဟောတယ်လဲဆိုရင်ဒီစေရနာဝုထုတ်တာတကယ်တော့ပါပြီးသားပဲ။ဒီဝုထုဆိုတာကဟရိယဝုထုယုတ်ကဟောဒီကတ္တတာယုတ်ထဲမှာဟရိယဝုထုပါပြီးသား။ကတ္တတာယုတ်ဆိုတာကမ္မဇာယုတ်20ခုပြောတယ်။သို့မဟုတ်ကမ္မဇာယုတ်18ခုပေါ့။ဘောနောတိနေကြတာ18ခုတိတယ်ဥပါစီယနဲ့တန်တတိဆိုတဲ့ဖြစ်စဉ်ကိုထည့်လိုက်တဲ့အခါကျတော့
กระดาษายุกรรมสายุนั่นเซลุนดูปัทมาฮอริจิเอริกระดาษายุนั่นเซเรมาวุทุโยบาวิดาเรียวตุบาวิดานอร์กาเซเรนาสุเรเทมาเลเวเซเรนาบาวิดาเนวิเวเซเรนาปริณานีเฉยมาพิเดเซเรนาบาวิดาตัวเดิมยศวิยากะอีเซเรนาลิเดียฮะเรียวตุสุเรปฏิทานนี่เฉยมากตัวอภิญญาตัวเจตุปิ้งในเนี่ยด้วยตัวตัวปฏิทานครับอย่างโหดดีขริยาวุฒิมาเรว่าจะเนี่ยกระดาษโยกะอจูดาพี่เนี่ยจอมพี่เนี่ยขริยาวุฒิจารออจอมเนี่ยเลยป่าเลยจูเรเลยป่าถ้าใครสูรุษีขันดาวุฒิดาวุฒิขันดาเนี่ยตัวโมอกันเด็กนี่นามารูปันเลยใบเล็บตัวขริยาวุฒิเนี่ยตัวทูนี่เลยตัวมาตัวจองได้เลยป่านเลยจูได้เลยป่านเลยพยายามดูดูดีดังโหรแต่ไม่รู้ดีเนียมาเสียนนาสุดเลยการกูจองอยู่เลยด้วยเนาะเฮียเอาถูดีการไปจองไปการออกมาป่านไหนกูจูไปการออกป่านจูโดนมาแทบชิ้นเลยสุดเลยได้ไปเฮียเอาถูดีกระดาษสารูปานันเดินมาเลยไปเฮียเอาถูป่านเราดีนะเสียนนาอุทุตาเจ้าเลยอุทุตาแทบโหรนะวุฒิอยู่ในทูนี่ลูกแต่แกลูกจะเนี่ยถ้าจะดามิวรู้สูรุษีอาจารย์อยู่ตัวพยายามพิจารณาอาจารย์นี่นั่นแหละพยายามพิจารณาอุมาอินยามินยาสูรนั่นแหละรูปบาลีออกกันเลยในนามรูปบาลีนี่แต่จ๋อใครเทดูรู้ฮอร์นเนี่ยสาจเชนจีไลลูซี่ฮูมารุงาโบดีเนี่ยดีนั่นเองนะเชื่อขอไล่เด็กขามากระดาษดาสารูปานันเนี่ยปีตัวละดีมาจะรอนเอาแต่ด้วยมีรอสีเรนเอาดูตาที่ใบนี้ดูละอะไรตรีเท้าไอ้ข้อจีว่าอยากดูเด็กโบเห็นป่ะอภิญญาโดดัมโมอภิญญาตตาดัมมตากามาปิสีนาปิสโยวิปากาอภิญญาตกิริยาอภิญญาตเจตนาตัมปิโยจกานังขันธานังสิทธาตมุฏฐานินสรูปานังกามาปิสีตมนุาปิสีสิทธาตมุฏฐานานิสารูปานะเห็นป่ะสิทธาตมุฏฐานานินสรูปานังกามาปิสีนาปิสโยปฏิตันเตคณีวิปากาภยกตาเสดนาตัมโยตกานังขันธานังกตตาสรูปานังกามปิสีนาปิสโยเสเสดียนดาายวุัทฏธฏุตากามปิสีนาปิสโยพระเวทีโลเป็นยอรามาเป็นชาคนเชิดถอดเดเพดวนในสาบิโรอังเฮริอารวาติจากคนเชิดถอดเดทูราลีเดบาราตรีทาจิอาโอมาอาหารับดิสีโรจารอดีพยาบาลมากบลีการออารออิมัตกายตาสุเรทาลีเดบาราเอ็นเรียบดิสีโรจารอสักคนเรียนสักคู่วิญญาณตาสาธิตารีปาระบุระบาลุนีอิจารอสีนาวตุตาทารีปาระระทูดวาระเดเป็นชาโรคนเชจิเป็นวาระถ้าหางเงินรู้คนถ้าเงินอารมณ์เป็นชาจินตุเปียกูรีเรียกว่าวาระจานาตุแต่เอร่าแกมาบิสีอาบงลุมยามยานาเลบุเอาเลยบูราวาระอีกามาวาระลูกคนอันนี้ครับพี่กามาลูกอยู่อะไรดอกโง่ว่าโอ้ไอ้ยิ่งบอกว่านอบวารีอยู่ด้วยนี่ไอ้ที่ยิ่งบอกว่านอบวารีอันด้วยจารอนานักนิกากามาลูกที่มาสู่อะไรดอกนานักนิกาอุดลาเสรนานานักนิกาอาบุดลาเสรนาดูตรงไหนดอกไอ้ที่แกงาคู่ดูอาบุดกันให้แม่คูพองโนคูไปสู้มาเดินมาเสพเสด็จเสด็จเสนาลีบาลเอริเสพเสด็จบาลนี่แหละเสนาลีกะกุโดเสนาโยอากุโดเสนากุโดเสพเสด็จเนี่ยเวเสนาบาลาบอกกุโดเสนาอากุโดเสพอากุโดเสนาวิเวกริยาเสพวิเวกริยาเสนาเอริเสนาอาลุงมาทำกรรมเสนาอาลุงเนี่ยมา
กุโดอากุโดจาโรเนเชลุมบาระโมปิสุบันสีมาเลยนี่เนเลยตัวเจสุบิวเลยนาวนาคะตัวเลยตัวเจสุบิวเลยกูนอร์กาดีแกเนี่ยวิเวกริยาสีรนาจาโรปิสุบันมาตัวจูบีเลยโมปิสุบันมาบ่าวเลยวิเวสีสีนาบิววิเวสีสีได้ดีโยนิพิทาโมกริยาจาวเลยกริยาสีสีได้ดีโยนิพิทาเรื่องลูกศิษย์น่าอาลุงดีกันมาทุนี่อะไรอ่ะกูดูอากูดูศิษย์น่าจะรอดนักขุลุงบ้าเป็นสบายมาเลยตัวป่าเราอนาคตด้วยเลยตัวป่าได้จากกูดูอากูดูศิษย์มาเลยดีน่าคุยถูกกูดลากูดลากันมาประมาณว่ากูดลาศิษย์น่ากูดูศิษย์น่าอาลุงอธิษฐานทำทารีบอยู่นะโอ้โหไม่ยอมเดินอะไรเลยว่าสิ่งพิเศษสิ่งใดพิเศษสิ่งใดเรามาสิ่งน่าบาร์เองอะไรอุติธานไม่ยอมสิ่งน่าจะจ้องอยู่ได้ไอ้แม่จ้องอยู่ได้กันนั่งเชื่ออยู่ได้ด้วยเป็นสบายมาเลยรอรอสิ่งพิเศษสิ่งน่าด่าจะได้แก่มาดูอยู่ได้แล้วไอ้กูดูอากูดูจ้ารอนานาแก่มาเนี่ยน้องที่เชิงเลยตัวจูบอยู่มาพิเศษอยู่ได้แล้วจ้าด่าจะได้แก่มาเนี่ยนานักนี่ก็แก่มาสุดกามะนักเชพชนอะไรฮะเวลากามะพิสิทธิ์อันนี้จะคุยไม่สนุกได้ดูดูนานักนี่ก็กามะคุยจีบกูโอมากูดูโลไลเดะกามะนอนเฉยมากูดลาวิเวสุเรมหากูดูสิอุจิจีบกูโนมหากูดูสิชิคูพิเดเอริชิคุโลไลน์นอนเฉยมากุฎลาวิเบดีอาเฮดเฮกาอาเฮกุฎลาวิเบชิคุนอร์กาตาเฮกุฎลาวิเบมหากุฎุชิคุไอ้รอพอหนูอากูโลโลเซกูโดมากูโดเซชิคุเลิกทาลายเย่นอนเฉยมาอาเฮกูดลาวิเวชิคุเนอาเฮกูดลาวิเวชิคุสุเรวิเวสชาวคุจูเรียจาเนาะถ้าเดินอยู่เดินทาร์ได้ไหมแต่กากูโดพี่เดินยาวไอรีสิริสายุปนิดานิกามสายุเดียเลยบาร์บโอบาวเลดรูกันรูกามสายุเฉยมาจูบีมาเอริสชาวกูเรียกอ่ะดีอาเฮกุฎลาวิเวทมาอุปขาตันดีรนาลีบาร์เอร่ากับปนิดานีจูโบเล็บเช่นไหนนะโบเดนยูเดนฮาร์เรลัวเอริเดียวเดซิโกะอากุฎลาวิเวชิบาร์เรมาปริดานีเฉยมาพิจารณาเนี่ยอุเบกขาดานีระนาลีบาร์เอริฮากาลูพิโลชิเยลูอัญญาซานับพิเยนับอัญญาซาพิเดสิสันดาซาเรปริดานีโจตูบีราบุเอราดีมากุโดกันเนี่ยโจบีบาร์บุนอกจากดีตาให้กุฎลาวิเวชิกูเลยตัวจูบินจูบินเราตาให้กุฎลาวิเวชิกูอะไรเว้ยเรามหาวิเวชสวรรค์มหาวิเวชิกูถ้ากันเลยเว้ยปฏิทานีจูบใช่ไหมครับถ้าจังลูกผมมาปฏิทานีโกหกสิเลยสวรรค์อะไรแบบนี้เป็นจูบผมนึกลูกท่าเดียวทำไมลูกลูกเดียวก็รอสิบคู่แบบพี่อะมั้งไอ้တော့အားလုံးလူတွေအားလုံးပေါင်းကြည့်လိုက်လို့ရှိရင်စိတ်ကိုမျိုးတွေဖြစ်နိုင်လူအားလုံးပေါင်းလိုက်ဒီပဋိသင်္ဍေစိတ်နဲ့ခွဲရင်အဲ့ဒီဒီနေရာမှာပဋိသင်္ဍေစိတ်ကိုမျိုးရှိတော့ကိုမျိုးရှိလိုက်တော့ဒီဥပေက္ခပဋိသင်္ဍေအတွက်ကိုအာဟိတ်ပုဂ္ဂိုလ်လို့ဒီလိုခေါ်တယ်လူလူတွေကเฮ้ยมาบ่าวบ่ดีอุเบกขาตันติรณะสุดอว่าอาโลภะอาโรธะอาโมหะตัวเฮ้ยมาบ่าวเพราะฉะนั้นเราเอ้อ
ให้มาบาเนี่ยมาบาเว้ยเนี่ยปริตานี่เนลาลูกไอ้ปู่กูอ่ะซ้อยตานี่อมตะเนเลยไอ้ปู่จานากะตาหิโกมหาวิเวกเนี่ยเนราตาหิသောသောမဟာဝိဝမှာလည်းပဲဘာကွာသွားတယ်ဆိုတော့တကယ်လို့ညာနာဝိပယုတ်နဲ့နေမယ်ဆိုရင်ဒွိဟိတ်ပုဂ္ဂိုလ်ပေါ့ဒွိဟိတ်ပုဂ္ဂိုလ်ညာနာဝိပယုတ်နဲ့နေမယ်တကယ်လို့ညာနာတံပြုတ်နဲ့နေရင်တိဟိတ်ပုဂ္ဂိုလ်ပေါ့အဲ့တော့လူပုဂ္ဂိုလ်တွေကိုခွဲကြည့်ရင်ပဋိသင်္ဍာန်တွေနည်းနည်းခွဲကြည့်ပဋိသင်္ဍာန်တွေ5မျိုးရှိတယ်ပဋိသင်္ဍာန်တွေစိတ်5ခုအဲ့ဒီပဋိသင်္ဍာန်စိတ်5ခုနဲ့ပုဂ္ဂိုလ်ခွဲကြည့်ပါဆိုရင်အာဟိပုဂ္ဂိုလ်ဒွိဟိပုဂ္ဂိုလ်တိဟိပုဂ္ဂိုလ်ဒီလိုဖြစ်တယ်။အဲ့တော့ဘုန်းတော်ကပဋ္ဌာန်းနေလေ့လာနေတဲ့ပုဂ္ဂိုလ်အများစုကဒီတိဟိဖြစ်လိမ့်မယ်။ဉာဏ်နေပါတယ်။ပဋိသင်္ဍာန်ဉာဏ်ပါတယ်။ဉာဏ်ပါရင်စာသင်ရတာလွယ်တယ်။ပညာသင်ရတာလွယ်တယ်။အခက်အခဲမရှိဘူး။အဲ့ဒွိဟိကြတော့နည်းနည်းလေးအတော်လေးကြိုးစားရလိမ့်မယ်။ပဋိသင်္ဍာန်ဉာဏ်မပါဘူး။ပင်ကိုညာမပါဘူးပင်ကိုညာမပါတော့သူကတော်ကြီးကိုစူးစမ်းမှာဖြစ်နိုင်တယ်သို့တော်ဒီဘဝမှာသူကဇာမက်ဖို့မရနိုင်အာဟိဘုကကျတော့ပိုဆိုးသွားတယ်စိတ်ဆန္ဒစားတယ်တန်ဒီကံတန်ဒီပင်စားတယ်ပုဂ္ဂိုလ်တွေအောက်တန်းစားတယ်ဖြစ်သွားတယ်အဲ့ဒါဒီကုသိုလ်ရဲ့အကျိုးပဲဘုန်းတော်ကုသလကံမှန်ဆိုတဲ့ကုသလကံမှန်ကိုအဲ့လိုအသေးစိတ်လေးတွေတွားရမယ်တကယ်တမ်းနားလေဖို့ဆိုရင်အဲ့ဒါကံမပစ္စည်းဟာများများလေ့လာဖို့လိုတယ်ဝရင်းနဲ့သင်းကြုံနဲ့ဘုံတို့တီးပြီးသားလေးနဲ့ရှင်ပြီးတော့သွားကြည့်ပါကုသိုလ်လုပ်ထားရင်ကုသိုလ်ရဲ့အကျိုးလာမယ်အာဟုသိုလ်လုပ်ရင်အာဟုသိုလ်အကျိုးလာမယ်ဆိုတဲ့ဒီဝိပက်တွေနဲ့တွဲကြည့်တော့တွဲကြည့်ရင်အခုလောလောဆယ်ဘုံတို့ဒီဘဝမှာဝိပက်တွေဖြစ်နေတယ်အဲ့ဒါခြေတော်ကကုသိုလ်အာဟုသိုလ်အကျိုးတွေပဲအဲ့ဒါကြောင့်မလို့ဒီကံမပစ္စည်းဟာအမှန်တရားရာကျဲတယ်များများလည်းလေ့လာဖို့လိုတယ်ဥရဝါဒနားလေဖို့အတွက်အဲ့ဒါနားလေလေလေကိုဘဝအတွက်ဟောကိုဘဝငါတို့အကျိုးပေးနေတယ်မကောင်းတဲ့အကျိုးအကုသလကြီးပဲအကျိုးတွေပေးနေတာဥမာအနည်းဆုံးဘုန်းတို့မြင်နေစဉ်မြင်ရမယ်မြင်နေဆိုရဲအနိဋ္ဌာယုတ်ကိုမြင်ပြီဆိုရင်အဲ့ဒါအကုသိုလ်အကျိုးပဲကောင်းတဲ့အိဋ္ဌာယုတ်နေဘုန်းတို့မြင်နေကြားတယ်ဆိုရင်ဒါကုသိုလ်ရဲ့အကျိုးပဲအဲ့လိုဆိုတော့အနိဋ္ဌာယုံမြင်တိုင်းကိုကသတိလေးထားရမယ်ကို့အတွက်။ဘောငါအရင်တော့အကုသိုလ်တွေလုပ်ခဲ့တဲ့ကြောင့်ဒီနေ့အကုသိုလ်အကျိုးမျက်စိမှာလာမြင်နေရပါလား။နားမှာလာကြားနေရပါလား။အကုသိုလ်ဥပ္ပတိဖြစ်နေ။အိဋ္ဌာယုံနေတွေ့ရကြုံရတဲ့အခါလဲကို့ကိုသတိထားပေါ့။ဩငါကောင်းတာပဲ။ခြေတော်ကငါကုသိုလ်ကအခုတစ်ချိန်ကအကျိုးပေးနေတာပဲ။အဲ့လိုဆိုတော့ကို့ရဲ့ကံကိုကိုယ့်ကိုပြုတ်ပြင်ချူရမှာပေါ့အဲ့ဒါကံမတဘာဝပဲအဲ့ကံမပြည့်စုံမှန်းရာကျေပါတယ်များများလေးလေ့လာစေချင်တယ်ဘုန်းတော်ကိုရမတာလေးအဲ့ဒီကံမဝါဒကိုနားမလဲတဲ့အတွက်ကြောင့်အာဟေတုကဝါဒတွေပါတယ်ဖြစ်တာပေါ့အကြောင်းပဲသူကလျှောက်ဖြစ်တာဘုရားဖန်ဆင်းလို့ဖြစ်တာကံကိုသေချာနားမလဲလို့ဘုန်းတော်အဲ့လိုတွေဖြစ်ကုန်တယ်အဲ့ဒါကြောင့်ဒီကံမပြည့်စုံအမှန်တန်ကောင်းပါတယ်များများလေ့လာဖို့ကောင်းပါတယ်အဲကြောင့်ဒီနေ့ဘုံအဲ့ဒါကာမပစ္စည်းတော်လိုက်မယ်ပစ္စယနေရတာပညာဝါဒဒါတွေတွဲသွားတယ်ပစ္စယနေရတာကိုအခြေခံပါစေရနာကိုကန့်ခေါ်တယ်စေရနာဆိုတော့စိတ်ရှိစကိုပါလို့နဲ့ရှင်းနေတယ်ဒါလေးကိုသဘောပေါက်ထားရင်အကြောင်းအကျိုးခွဲယူလိုက်အဲအခြေခံနေတဲ့အရာပါပဲအဲ့လောက်နဲ့တော်လိုက်ပြီတော့ဒီကကြီးတို့မေးခွန်းရှိရင်မေးနိုင်ပါတယ်